ဒီကိစ္စကြောင့်ဆရာဟောင်းလည်းဖြစ်ပြဟိတလုပ်ငန်းတွေကိုလောက်ကင်တူလို့လူတိများတဲ့မျိုးစော်ထွေးဟာအခုတော့မနီနီလွင်အပါအဝင်အမျိုးသမီးတွေကိုအလိုမတူပဲတာမယာပြုတ်ကျင့်မှုနဲ့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာလူပြောများနေခဲ့ပြီဒီကိစ္စတွေအတွက်မျိုးစော်ထွေးကိုပခုတ်ကူရဲစခန်းကလည်းဧပြီလ22ရက်နေ့ကလက်ရဖမ်းဆီးခဲ့ပါတယ်။ငါနဲ့အဲ့ဒီသားမဲ့လူရေးကုန်းပြီးသားမနေရှိစရာမလဲန
ဒီလိုမျိုးလုပ်ခဲ့ကြမှာလည်းဒီတက်တဲ့တက်ခါရအပြည့်ရောဆောင်းနေစွာရှိခဲ့ရတဲ့နဲ့မှာ ဒီလိုမျိုးမီဒီယာပေါ်တယ်ဒီကျွန်မကိုစပ်ပုတ်တိလောက်ပြီးကြမယ်သူတွေကိုစာခွင့်မဲဆိုပြီးတော့ဒီမီဒီယာရှင်တွေမှာလုပ်ပြခဲ့တာပါဒီလိုလုပ်ချင်ရပြင်ကျွန်မနဲ့ဘဝတွေအမျိုးသမီးလေးတွေလက်ရှိခံစားနေရတဲ့မိန်းကလေးတွေသူတို့တွေလည်းကျွန်မလိုမျိုးဆက်ပြီးတော့အချောင်းနာမခံရစေအတွက်ကြောင့်မျက်မြောက်စေခြင်းနဲ့နောက်ထပ်နောက်ထပ်တော့ကျွန်မဒီလိုမျိုးလက်ခုတာဆိုရင်ဒီလိုရပါထိတာလည
ပြတာပါရှင်ပခုတ်ကူရဲ့အလူတော်အတင်းနဲ့မိတာမိအိမ်ပရာဟိတအတင်းတွေမှာလောက်ကန်နေတူးလို့တည်ထားတဲ့မျိုးစော်သွေးကိုပြက်နဲ့ချိန်ချောက်ပြီးမတရားသားများပြုကျင့်ခံခဲ့ရတဲ့မိန်းကလေးတွေနဲ့မနီနီလွင်တို့ကပခုတ်ကူမြို့မရဲစခန်းမှာရဲစတပ်ကြီးပုံမှ306နဲ့တရားစွဲဆိုထားတာဖြစ်ပါတယ်။မယားကြီးများနဲ့ကလေးသူငယ်ကာကွယ်စောက်ချော့ရေးအဖွဲ့ဝင်မတ်သားချစ်ကတော့မသိမှုနဲ့ပတ်သက်တဲ့ဥပဒေတွေကိုပြုပြင်ပေးဖို့သူ့အမြင်ကိုပြောဆိုခဲ့ပါတယ်။မီဒီယာတွေပေါ်မှာဒီမိန်းကလေးဒီအလိုတူအလိုပါယောက်ျားလေးအိမ်ပေါ်တောင်တက်သွားတယ်နော်အများစုဖြစ်နေတာဒီမိန်းကလေးဒီလုံးဝကိုကြိုက်ပြီးတော့မှလက်ခံပြီးတော့မှဟိုဟာမဖြစ်လို့ဟိုဘယ်လိုလဲသဘောမကျလို့သူ့မယူလို့ဒါတိုင်တယ်လို့အများစုမိနေမှာပေါ်ပြရတဲ့အမတို့ကဒီမိလေးအောင်ပြီးတော့တကယ်မှာအမှန်တကယ်တရားကိုသိရအောင်မတည်ဘူးဒီလီပေါင်းထုံဖြစ်နေတယ်ညီမညီမစီးတောင်လည်းမတည်ဘူးဆိုတော့နောက်ပြီးဒီလိုဟိုချိန်ချောက်ပြီးတော့လည်းမတည်ဘူးဖြစ်တယ်လူတွေကမတည်ဘူးလို့ဖြစ်တယ်ဒါပေမဲ့မတည်ဘူးဒီထောင်ကြခဲ့ရင်ဘယ်နာလဲအဲ့တော့ဥပဒေကားကွယ်ဥပဒေဒီမရိမှုကိုအရန်ဘောတော့ကြောက်မယ်အမသိတော့မပြောတော့တော်တော်ကိုပြုတ်ပြင်ပြပါမရိမှုနဲ့ပတ်ခလေးတငယ်ပဲဖြစ်ဖြစ်ခလေးတငယ်မရိရောဒီကိုအရွယ်ရောက်မထိန်နေမထိန်နေပတ်သက်ပြီးခလေးတငယ်